ဟာဝဆာဝရီခရစ်တကာစီနဲ့ဘစ်ကွိုင်းတည်တင်းအရန်ထူးကြနေအရန်တည်တင်းထူးတွေအများကြီးပါပဲခရစ်တကာစီဘစ်ကွိုင်းကိုလက်ခံတဲ့နိုင်ငံဒုတိယနိုင်ငံထွက်လာပါပြီအားဘယ်နိုင်ငံရဲ့ပြီးတော့ဘန်အကြီးရတယ်နော်ခရစ်တကာစီကိုစပြီးတော့လုံးနေပါသေးတယ်ချီးဥရတော့မယ်အရန်ထူးကြတာပြီးတော့ forward ခေပါဘစ်ကွိုင်းကိုစပြီးဝယ်ရတော့မယ်အားဘယ်အချိန်မှဝယ်ရတော့မှာလဲဘယ် investment fund ကစလို့လာဆိုတော့ပြောမယ်ပြီးတော့တလာထဲမှာနှစ်ဆက်တက်သွားတဲ့ cryptocurrency တွေဘောနပ်စ်အနေနဲ့ဗီဒီယိုအစုံမှာပေးပါနေမယ်။ Okay အဲ့တော့ဗီဒီယိုလေးကို subscribe လုပ်တာပါ like လုပ်တာပါ share လုပ်တာပါကြည့်ကြတာဆက်ပြီးတော့နော် crypto market ကတော့တည်ငြိမ်နေတယ်။တချို့ altcoin တွေကတော့တော်တော်လေးထိုးကြတယ်နော် bitcoin ကတည်ငြိမ် bitcoin ethereum တော့ကြောက်ကြတယ်တည်ငြိမ်ဒါပေမဲ့ तू က bitcoin ethereum ရဲ့နည်းနည်းကြာရဆိုရင် altcoin တွေကတော်တော်လေးကြာနော် altcoin တွေကတော်တော်လေးကြာပါပဲ။ solana နဲ့ terra ကကာဒါလို့ကြော်ပါပါပြီ။နော်ကာဒါလို့ကြော်ပါပြီ။အာပြီးတော့ Dogecoin ကိုကြော်ပါပြီ။အာ Dogecoin Avalanche Avalanche ကနည်းနည်းအောက်ပြန်ကြပါနော်။ Avalanche ဒါ65ဒေါ်လာနော်။ဒါ opportunity ကိုဆရာတို့ထင်တယ်။အာဘာလို့120 200တော့ဖြစ်ပူပါဦး Avalanche နော်။ဒါတော့မကြရဲ။ဒါပြောပြဖြစ်ဖြစ်နေမယ်နော်။အာဒါပေမဲ့ cryptocurrency တည်ရတဲ့မယ်။အာတကယ်ထိုးကြမစို့ကြောက်စရာကောင်းတယ်နော် 80% တော့ကြာတယ်ဒါ 9% ကို 80% တော့ဒီ social နိုင်မှာ 90% တော့ဒီ social နိုင်မှာ cryptocurrency မှာထည့်တာပါဘာလို့ဆိုတော့ဒီတက်ပို့ပြီးတော့လှုပ်ရှားမှုရှိတယ်အာ federal reserve နေပြီးတော့အတွန်းတွန်းပဲတက်ဖို့ရှိနေတယ်နော်မတက်ခင်မှာလူတွေကြောက်နေနေပဲတက်ပြီးသွားရဆိုတော့ငြိမ်သွားရဆိုတော့ပြန်ပြီးတော့ cryptocurrency ပြန်လှုပ်လာမှုရှိနော် Polkadot ကရှိသွားဤလူတွေကြော်ပါပြီအာဘာထူးကြလဲဘာဘာမှမထူးကြထူးကြရပဲထူးကြလဲနီယာပရိုတိုကောနော်နီယာပရိုတိုကောရှိရပြီးတော့ Cosmo Bitcoin Cash FTS FTS အပါ Algorand ဒုတိယနောက်ဖြစ်သွားပြီနော်ပြီးတော့ဆက်ပြီးတော့ကြည့်ကြအောင်ဘယ်နိုင်ငံလဲဆို Central African Republic နော် becomes the second country to adopt Bitcoin legal tender Bitcoin legal tender နေလက်ခံတယ်ဆက်Central African Republic ရာနော် vote ပေးတယ်ဗျလောကခရစ်တိုက legalize ပြတာဗျအာတခြားသူကအဲ့နိုင်ငံမှာ currency တစ်ခုရှိ regional central africa cfa ဆိုရှိ france အဲ့ဒီကပြင်သစ်ကိုလိုနီဖြစ်မှုတယ်ကိုလိုနီဖြစ်မှုတို့ကြောင့်သူက treasury ကြီးဟာတချို့ပတ်စံတွေကိုပြင်သစ် currency နဲ့ထည့်ထားမှာသူကဥပဒေရှိရနော်ပြီးတော့ပြောမယ်ဒါဘာကြောင့်သူဒီ character လောက်လိုက်ရတယ်တော့ဘာကြောင့်လဲအာ i central africaRepublic ကဘယ်ရဟာလဲဆိုပြောမယ်။သူကဒုတိယ nation ဖြစ်သွားပထမဆုံးဟာ El Salvador ။ဆရာဟိုတခါပြောပြီအာတခြားနိုင်ငံတွေဟမ်ဟိုမလေးရှားတို့နော်ပနမာတို့တခြား Argentina တို့တနည်းထွက်လာတယ်ဒါပေမဲ့လုံလာနှေးနေ။နော်ဒီ Central African Republic ကဆိုတော့တခါမှမကြဘူးမကြဘူးအခုထွက်လာ။အဲ့တော့ Google Map မှာတော့ကြည့်ရ Central African Republic ဘယ်သားပါလဲဆိုဒီကြားရမှာနော်အရင်ကဆရာကြားမှုတယ်ကမ်ဘရွန်းတို့နိုင်ဂျီးရီးယားကိုကြားမှုပါဘူးနိုင်ဂျီးရီးယားကိုကြားမှုပါအီသီယိုးပီးယားကိုကြားမှုတယ်နော် Central African Republic ဆိုမကြားဘူးကန်ယာကြားမှုတယ်ဆိုမှအာ Google ရှာလဲတာ Google ရှာတော့ထင်းတဲ့အတိုင်းပဲအောက်မှာရှိနေနော်ဒီနိုင်ငံကိုကြည့်ရ DRC ရဲ့ Democratic Republic ကိုကိုကဒါကြားမှုတယ်အဲ့ရဒီအလယ်လားမှာရှိပါချက်ဆိုတာမကြားဘူးအာဒီနိုင်ငံလေးတိတ်တိတ်ပဲဘလောက်မှရှိဘူးလူကြီးက4 million လောက်ရှိတယ်။တော့ပြီးတော့ပေလန်လည်းမရှိဘူး။အာတူတက်ပွေဘာမှတိတ်မရှိတဲ့နိုင်ငံလေးနော်။အဲ့တော့ तू ကဘာကြောင့်လုပ်လို့လဲ။ဘာကြောင့်လုပ်ရမလဲဆိုအဲ့တော့ तू ကထူးခြားတာအင်တာနက်ကအလဲမဲ့ percent မရှိ။လူဦးရေကနော် 50 လူဦးရေအလဲမဲ့ percent အင်တာနက်တောင်းတယ်။ဒါကအင်တာနက်ကတုံးတက်ဆိုတာ cryptocurrency တုံးတက်ချင်မှတုံးတယ်။ cryptocurrency တုံးတက်လူကဒီ 1% လောက်မရှိရှိနော် 1% လောက်ရှိချင်မှရှိပဲ။အဲ့တော့ဘာကြောင့်ပြန် तू အဲ့လိုလုပ်လဲရတယ်အာသူအဓိကသူများပြောကြတော့ CFA France ဆိုတော့မကြိုက်တဲ့လူကြောင့်တော့သူနိုင်ငံရေးပါပတ်သက်မှာမလို့အရင်ကပြင်သစ်ကိုလိုနီဖြစ်မှုလားဖြစ်မှုလား France ဆိုအာသူ currency ကိုကြီးစိုးမှုကိုနည်းနိုင်တယ်မနည်းအောင်လောက်ဖြစ်မယ်အဲကြောင့် Bitcoin လောက်တာနော်နော်ဆရာထင်ပြောတာ US dollar ရိုးရပဲဘာကြောင့် Bitcoin ရိုးတယ်မပြောတော့တော့တတိယမှာမကြက်ပါစကြီးကမသိဘာဖြစ်လို့ publicity ဆိုတာရှိရလေအရင်ကအခုဆရာဆိုမသိဘူးမှာပလိတက်ရေတိကျမသိပါ Central Africa Republic ရေဆိုအခုတော့တိပါပြီတကဘာလုံးဒီပါတိပါအနည်းဆုံးခရစ်တိုကာစီစိတ်ဝင်စားတဲ့သူကတိပါတယ်ဒုတိယနိုင်ငံဖြစ်သွားရဆိုเนาะအဲ့တတိယနိုင်ငံကဘယ်တော့ဘသူဖြစ်မှန်းမသိသူနိုင်ငံတစ်ပြည်တစ်ပြည်နာမည်ကြီးချင်နိုင်ငံတစ်ပြည်တစ်ပြည် adoption တစ်ပြည်လုပ်လာမယ်တတိယနိုင်ငံရှိတော့မယ်เนาะဆရာတိပြောထေဆုံး၅နိုင်ငံမှာမှတ်မိတယ်ပဲသူများဆိုတာ၅နိုင်ငံကျော်ပါပြီဟောလူတွေမမှတ်မိတော့ဘူးအဲ့ရော AIG ကထေဆုံး top 5မှာပါဝင်ကြီးရယ်နာမည်ကြီးချင်ဆိုโอเคတခြားဟာဘာပြောရဆိုရုရှားနဲ့
နီးစပ်လို့ဖြစ်မယ်တဲ့เนาะဒီနိုင်ငံကဟို United Nation မှာ vote ပေးတဲ့မှာမပေါ့ရုရှားကိုပြောရမဆိုရင်ရှုတ်ချတဲ့ထမှာမပေါ့မပါတဲ့ကြာအဲ့ဒါရဲ့ cryptocurrency ကို legalize လုပ်တာဖြစ်နေမယ်เนาะဒါထုံးစံပါပဲရုရှားနဲ့သူကကြီးစိုးမှုရှိရတော့သူရုရှားစီကတခုအထောက်ပံ့ရဖြစ်မှာအဲ့ကြောင့် vote မပေးဘူးအဲ့ဒါကိုသူကပြောကြတယ်ဆရာတင်ပြောရမဆိုတော့ central ပင်တဲ့ကမ္ဘာစီဖရန့်ဆိုအားနဲ့ရလောက်တာဖြစ်မယ်เนาะသူကထူးခြားတဲ့ခုကရွှေလို့ရွှေရဲ့အရာပေါ်တယ်ယူရေနီယံအရာပေါ်တယ်စိန်နဲ့အရာထွက်တယ်ဘလက်ဒိုင်မွန်ဆိုပလေးတက်တွေကြည့်ဘူးလားမလားကြည့်ဘူးဆိုအမကွန်မရေးတာပါเนาะလီယိုနာໂດဒီကာပရီယိုလောက်တာအဲ့နိုင်ငံအာအာဖရိကနိုင်ငံတွေမှာတွားပြီးတော့စိန်တွေအရန်ထွက်အာဖရိကနိုင်ငံတွေမှာစိန်တွေအရန်ထွက်တယ်ထွက်တော့အာသူစိန်တူးဖို့အတွက်ဆိုရင်လူတွေကို slave တွေလောက်ရတယ်เนาะကျွန်းတွေကိုခိုင်းရတယ်ဝဲရတယ်ကျွန်းတွေကအများကြီးတေးကြတယ်အဲ့လို black diamond ဆိုတော့ရိုက်ထားရုပ်ရှင်ကောင်းတယ်တွားပြီးတော့ကြည့်တာတော့အဲ့ရွှေရဲထွက်တယ် union ရဲထွက်တယ်ဒါပေမဲ့နိုင်ငံအစိုးရဆိုနိုင်ငံဖြစ်နေတယ်တော့အစိုးရကမ္ဘာမှာအစိုးရဆိုနိုင်ငံဖြစ်နေပါတယ်ထဲပြီးတော့ဒီဗီဒီယိုကြည့်ရတဲ့ဘယ်နိုင်ငံကြည့်တယ်ဘယ်ပြည်ကကြည့်အောက်ပါကြည့်ထားလေပါနောက်တစ်ခုကဘန်တစ်ခုဘန်ကနေပြီးတော့ Bitcoin လုံးနေစပြီးတော့ကိုယ်မှာ Bitcoin ရှိရဆိုရင် Goldman Sachs ကပတ်သက်သွားပြီးချီဦးရတယ်ဒီအယူအဆဆိုရင် Silvergate တော့ company ဘန်မဲ့အချိကြတယ်တိတ်ပြီးတော့တချို့ဘန်တော်တော်များ Bitcoin cryptocurrency ပတ်သက်ပြီးတော့ပတ်သက်ချီရမရှိဘူးအိမ်ရှိရဆိုရင်ပတ်သက်ချီရတယ်ထုံးစံပဲဘန်ကတစ်ခုရှိပါအခု cryptocurrency Bitcoin ရှိရဆိုရင်ပတ်သက်ချီမယ်တဲ့ဒါ Goldman Sachs ကရှေ့ဆုံးမှာရအောင်သူကကြိုးစားတယ်သူ website တော့ကြည့်တယ်ရေဝဆက်ဗီဒီယိုမှာပြောဘူးလေပထမဆုံး home page မှာ ਨੇ decentralized ဆိုပြီးတော့ cryptocurrency ဆိုပြီးတော့ digital coin ဆိုအကုန်အများကြီးပြောတာเนาะပြီးတော့နောက်တစ်ခုတစ်ခုက forwarding ဗာ bitcoin world ရအောင်မယ်အရင်ထူးခြားအဲ့ဒါဘယ်နေရလဲအဲ့ဒါ fidelity ပါ forwarding ပါเนาะ bitcoin world ရအောင်မယ်ဒါ retirement option ဖြစ်လာပြီးစဉ်းစားကြည့် US မှာ300 million ရှိရနော်လူတွေပါ300 million 401k လူလည်းရှိရောရှိပါပါ150%ပဲထားတယ်နော်150ဆိုတော့အဲ150%လူတွေက Bitcoin ဝယ်ပြီဆိုရင်စဉ်းစားကြည့်ပလိတိုက်ဘာဖြစ်မှာလဲဒီတက်ဖို့ရှိပါဘာလို့ရှိရဆိုလူကစိတ်ဝင်စားတော့စိတ်ဝင်စားဆိုကြည့်တော့ဟာ Bitcoin ကဘယ်လိုလဲဆိုတော့နေတယ်ဘာထည့်ထားရမစိုးပါဘူးနေတယ်ဘာထည့်ထားရအဲ့လူတွေအောင်တက်ပါဆက်ပဲထည့်ထားတယ်နော်ဘယ်တော့ပါစတိထည့်လို့ရမလဲဘယ်အခြေတိမစပြီးလုပ်ရမလဲဒီနှစ်လဲမှာစပြီးတော့တော့ investment လုပ်ရမယ်တဲ့သူကပြောတာအဲ့ရောပလေးတက်ရေ 401k ရှိရတူလေဆိုအမကုန်မမရေးတာပါအလုတ်ကိုယ့်ရဲ့အလုတ်ရှိမှာ 401k fidelity ရှိရဆိုရင်ဒါမကြမီ bitcoin ပါလာလို့မယ် fidelity ပြီးပါရင်နောက်တစ်ဖြည်းဖြည်းအများကြီးလာတော့ invest ကိုလို့ရှိမှာအကုန်လုံးတော့ဘာဖြစ်ဆိုဘယ်သူမှနောက်မကြစေချင်ဘူးနိဘာဖြစ်ဆိုသူရဲ့ bitcoin ဝယ်ခြင်းဆိုโอเค bitcoin ဝယ်ခြင်းဆိုဒီ invest ကိုမှမရှိဆို fidelity ပြောင်းမယ်ဆိုပြီးဖြစ်ကြတော့မှာဖြစ်ကြတော့အဲ့ဘယ်သူမှနောက်မကြစေတော့တခုထူလာပထမဆုံးလုပ်ပြီးပါရင်သူကတခုထပ်လာတက်တက်ဇောင်းချတောက်ချလာတာဗောနော်ပလေးတက်ရဲ့ 401k ရတယ်ဘယ် fund တယ် invest ကိုလား fidelity ရတာတခြားနိုင်မယ်အမှကွန်မန့်တရရေးထားပါပြီးတော့အဲ့ရဘာများဘာလေးပါဒီပတ်မှာကြောက်တယ်ဘာလို့ဆိုအရန်အတက်ကြများဟုတ်ဒါ retirement plan ဆို retirement plan ဆိုတာချက်ချင်းပတ်စံအဓိကတော့အတက်ကြီးရခါကျပတ်စံပြန်ထုတ်ရ Bitcoin ကို retire လုပ်တဲ့အချိန် Bitcoin ထိုးကြနေဘယ်လိုဖြစ်မှာအဲ့ဒါကြောင့်စိုးရင် labor department ကလည်းစိုးရင်ပြီးပြောပါတယ်တေချာစောင့်ကြည့်နေမယ်တော့ပြီးတော့တခုနောက်တစ်ခုရှိရလား fidelity က limit လောက်ထားတယ် 20% တပုံမထည့်အောင်တော့ 20% လို့ပြောတာအလုတ်ရှင်က limit ကို short ရ fidelity က 20% ပဲကိုကအလုတ်ရှင်က okay risk များတယ် 10% ပဲဆို 10% ပဲရမယ် 5% ပဲရမယ်ဆိုပြီးလို့ပြောတာတယ်เนาะဆရာတင်ပြော volatility ဆိုတာနှစ်ဖက်ဖြစ်နေအတက်လည်းဖြစ်နေအကျဖြစ်နေเนาะလူတွေကအကျကိုစိုးရိမ်နေကြအတက်ရောတက်သွားဘယ်လိုလုပ်မလဲတော့တသိန်းဖြစ်သွားရင်3သိန်းဖြစ်သွားဘယ်လိုလုပ်မလဲဟုတ်ပါလားဆယ်စားဖြစ်သွားဆိုနေရပက်စားပက်စားမတတောင်းမထဲတော့တသိန်းဖြစ်သွားတော့အဲ့လိုမျိုးဟာမျိုးရှိ 401k မှာထဲတော့ရပါလေဆိုမကြပြီလားဟုတ်ပါအဲ့ရ retirement financial expert တွေပါပြောတယ်เนาะ expert တွေပါပြောရဆို diversification မရှိဘူး bitcoin မှာမထဲတာဆိုရင် index fund တွေမရှိဘူး diversification ကကောင်းအောင်ကောင်းတယ်တခုမကောင်းတာကအကြေးပစ်ခွာအရင်ကောင်းသွားမှာဆိုရင် diversification လုပ်ထားမှာဆိုကိုယ့်ပတ်စံတွေကအတက်တက်တော့မတက်တော့ဘာလို့ဆိုကိုယ့်ရဲ့ပတ်စံကိုတရားကိုပစ်ခွာမှာ10ပဲထည့်ထားမယ်stock share မှာ10ထည့်ထားမယ်တခြားနေရာမှာ10အဲ့လိုထည့်ထားမှာဆိုရင်ဟိုပစ်ခွာကအရင်ထိုးတက်သွားရမှာနော်20ပဲဖြစ်တော့20တက်သွားရမှာ20ပဲဖြစ်တော့20ပဲဖြစ်တော့တက်10ပဲအမြက်အကြေးကပစ်ခွာတော့တရားထည့်ထားမှာဆိုရင်20ဖြစ်တော့ဆို200မြက်တော့နော်တရား10နဲ့200ဆိုဘယ်လောက်လဲအစ20ပဲဖြစ်တယ်
စတဲ့စပြေအဲ့ဒါ diversification ကောင်းတဲ့ခါရှိရမကောင်းတဲ့ခါရှိကိုအရေးယုံကြည်ရဆိုတော့တော့ big one 100% လုံးကြည်ရဆိုတော့ထည့်ကြည့်တယ်ပေါ့ဒါများတော့အပြင်လူအများစုကအဲ့လိုဒီ risk မယူရကြမယူရကြဆို diversification အကောင်းဆုံးအကောင်းဆုံး strategy for most people เนาะ most peopleသူတို့မဲ့ retirement လုပ်လို့လူတွေအကောင်းဆုံးပဲပြီးတော့နောက်တစ်ခုက fraud and theft ဆိုရှိ bitcoin ကအခိုးခံရရှိတာတော့ digital ကို online online နဲ့ပတ်သက်စွာအခိုးခံရတာရှိတဲ့အများကြီးပြီးတော့နောက်တစ်ခုက bitcoin မှာ insurance မှာမရှိဘူးတော့ ban တွေပါထည့်တာဆိုကိုယ်ပတ်ဆိုင် bankrupt ဖြစ်တော့မဆိုရင် insurance က cover ဖြစ်တာရှိတယ် bitcoin ကမရှိဘူးပြီးတော့ဘယ်သူမှလည်းတခု ban တွေပါပြိုလဲသွားမှာဆိုရင်အစိုးရနေပြီးတော့လာပြီးတော့ ban တွေကယ်တင်နေမယ် bitcoin ပြိုလဲသွားပြီးဆိုတော့ cryptocurrency ပြိုလဲသွားပြီးဆိုရင်ဘယ်သူမှလာမကယ်တင်ဘူးအဲ့လိုမျိုးရှိတယ် risk ရှိတယ် volatility ရှိတယ်အတက်ကြရဲမြန်ရှိတယ်အဲ့လိုမျိုးဟာမျိုးအဲ့ရbitcoin မှာထည့်တာမှ cryptocurrency ထည့်တာမှဆိုရင်တကယ်လို့ကမကြည့်ပဲနဲ့နော် social ခံတာမှာထည့်တာပါနှုတ်သူမထည့်တာပါနော်ချက်ချင်းချမ်းသာလို့ဆိုမလုပ်နဲ့ချက်ချင်းနေချင်းကြိုင်ချမ်းသာပါဆိုတာဒါသူနှစ်ပေါင်းများစွာလေ့လာပြီးတော့မှနော်သူတစ်ခါမှန်လန့်လာတဲ့နေကြီးကြီးချမ်းသာပါလို့ရှိတယ်။အဲရောပညာကိုစောစောတင်တာလေ။ cryptocurrency တင်တာတက်ချင်တက်လို့ရ။ဆရာစီပါ cryptocurrency တင်တာရှိနော်။ Okay, Finland ဆိုရှိ Finland နိုင်ငံ Finland နဲ့ပါဆိုတော့UK ကသူ Bitcoin တိုင်းထားတယ်နော်။criminally တရားမဝင်လို့လူတွေနော်အဲ့လိုမျိုးစေးတွေပါရောင်းတဲ့လူတွေပေါ့လေ။ပြောရမှာဆိုဝေမဲရတွေဝေဖြူလို့လူတွေအဲ့ Bitcoin တိုင်းထားရပတ်စံတွေကို UK ကိုရောင်းပြီးတော့UK ကိုထူးလိုက်မဲ့တဲ့ 75 million ရှိစွီဒင်ကပြောတာဒါခေဒါမစိုးပါဘူးအဲ့ဒါပြောမစိုးဖိနန်နေရလူကမှာ UK ထူးပါဘူးဘာလို့ဆိုတော့ UK နိုင်မဖြစ်ပါလေနောက်နိုင်ငံရ European နိုင်ငံ UK မနိုင်လို့ဆိုရင် Russia နောက်ထပ် UK ပြောတာနောက်ထပ်ပင်နိုင်ငံဆက်ပြီးတော့တိုက်မလာမှမသိတာအဲ့တော့ UK နိုင်စင်နိုင်စင်ဆိုတော့ UK အများကြီးလူကြရှိတယ်အကုန်ရှိတယ်ပြီးတော့နှစ်စားဖြစ်တော့ cryptocurrency တော့တော့ cryptocurrency ပါ8ခွာအဲ့ခါ22ဒေါ်လာပြ27ဒီတော့တက်ဘူးနော်သူကဒီမှာကြည့်တည်ရ27ဒီတော့တက်ဘူးအေပရာ28ရက်နေ့မှာနော်27ဒီတက်ဘူးလေအဲ့ဒါညတော်ရဲ့ congratulation ပါဆရာခွတ်တူကပါမာရှာ28ရက်နေ့မှာပြောထားမာရှာ19ရက်နေ့2022နော်22မှာပြောထားအဲ့ဒါ13ဒေါ်လာရှိနေ Super Gold Crypto NFT ရဲ့ hot နေ NFT hot နေတဲ့ကနေပေါ့အဲ့ခါ hot နေပါပဲဟုတ်တယ်အဲ့ speculative crypto for swing trading swing trading လို့ခေါ်တယ် swing trading ဆိုတာဘာလို့ဆိုသွားလဲဆိုရင်ဒီနေ့ဝင်လာပြောတပတ်တပတ်သုံးပတ်ကြိမ်ပြန်ရောက်ဒါမှမဟုတ်တလားကြိမ်ပြန်ရောက်အဲ့ဒါပြောတာနော် swing trading တော့အဲ့ခါတော့ပြောထားတယ်ပြတ်သွားပြီလေ congratulations ပါခေဆက်ပြီးတော့ကြည်အားရောက်ဆိုအခုပြေးပါပါပြီ super gold crypto ပြေးပါပြီမကြိုက်ပြန်ဖွင့်တော့မေးလာတရားနေကြပြန်ဖွင့်တယ်မနော်အဲ့ရပြန်ပြီးတော့ check in ပြန်လုပ်လာရပါတယ်ဒီ page ကိုလောက်ထားတာပါဒီအပဲဘယ်လိုမျိုးရချင်ဆိုရင်ကြည့်တဲ့ YouTube video တော့တော်ပြပါ YouTube description မှာရှိတယ်တင်တဲ့များတက်ရဲဆိုရှိရဲအဝ store share crypto page မှာရှိတာရှိရဲတင်တဲ့တက်ရဲဆိုတင်တဲ့ promotion မကြိုက်ပြီးပါတော့ဒီနေ့ဒီလားကောင်ကြပြီးတော့ဒါလေး click နဲ့အဲ့ဘော်ဒီဘော်ဆက်ရောက်ပါလေရောက်ပါဆိုရင် store share တက်ရဲ HMB ပြီးတော့ cryptocurrency day trading တက်လို့ရပါတယ်အစ်စ်မကြော်ပါနဲ့ဒီပထမဆုံးဟာတွေကအခုမှစရတဲ့တက်အကောင်းဆုံးပါနောက်ပတ်ဟာတွေအခြေခံရှိပြီးဟာရဲ့အကောင်းဆုံးနော်ကဲဒီအချိန်လေးကောင်းပါဆိုတော့ automatic whatsapp လေးပြန်ဈေးတက်သွားတယ်နော် like subscribe share this video I will see you next week bye ဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရီယာနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လေမရောက်မဲနဲ့တင်တာလေအခုတော့အဲ့လိုမြတ်လေးဆယ်ရည်ဆယ်ကျေးဇူးပဲဒီနယူးယောက်လိုက်လေနိုင်ငံတော်ဖော်လာလို့ရှိရင်ကျွန်မစီဆက်သွယ်လေးနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလို့နော်ဆရာ Okay bye bye